အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုလေးကတော့ဆရာမင်းလူရဲ့ရင်မောခြင်းဘောင်းချုပ်စာအုပ်လေးတွေကဒုံးပြန်ကြည့်ဝေးဆိုတဲ့ဟာတဝတ္ထုလေးဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်စာချစ်သူတို့ကကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ရသေးရင်လုပ်ပေးကြဖို့နဲ့ VPN ခံကကြည့်ရှုပေးခြင်းဖြင့်အားဖြည့်ပြကြဖို့တောင်းဆိုလိုက်ရပါတယ်ခင်ဗျာ။ဒုံးပြန်ကြည်ငွေမိုးကလေးတဖွဲဖွဲရွာလိုက်နေကလေးတာလိုက်ကောင်းကင်မှာတိမ်ဆိုင်တိမ်တိုက်တွေတက်လာလိုက်ညနေဘက်မှာတိမ်တွေတောက်လိုက်ဖြစ်လာရင်မိုးကုံတော့မြင်မြန်တိတာ၏တတိပြောက်အိုးဖောက်လင်းထောင်ထန်သုံးနှစ်ဟူ၍အစချီသောတတိပေးညဉ့်ချက်ကိုရေဒီယိုရုံမြင်တန်ကြတော့မှကြားရပြီဆိုရင်တည်င်းကျွတ်တော်မီဖြစ်ကြောင်းကလေးလူကြီးအားလုံးတည်ကြလေရှိသည်ဟဲ့တင်နာကောင်းလေးတွေကြာလာဗျောက်ဦးဖောက်ရင်ထောင်သုံးနေတဲ့ဟုလူကြီးမိဘတွေကတတိပေးကြသည်ကလေးတွေကလည်းရှူတိုင်းဖောက်တာမပါဘူးဟုပြန်ပြောကြလေ၏ဘာပဲဖြစ်ဖြစ်ကလေးတွေကတော့ပြောကြသည်တရင်ကျလျင်ကျောင်းစီရဲ့လောက်ပြေးပြီစိတ်ရှိလက်ရှိအားရအောင်စောရမည်မိဘန်းတွေရှူတိုင်းတွေပြစ်ဖောက်ကြမည်အရွယ်လေးရောက်ပြီးရည်သားလေးရှိပြီးသူတွေကတော့ခံစားမှုနှမျိုးရှိကြ၏ပထမအမျိုးသားကအလုတ်ကင်ဆင်ပြီးဝင်းဝေကောင်းစုပြီးဆောင်ပြီးရှိကြသူများဖြစ်၏သူတို့သည်တရင်ကျုပ်ဖို့ကိုမျော်လင့်ဆောင်စားနေကြရ၏မိမယူချင်လာပြီဝါရင်ကြီးမို့မတက်တာလို့အောင်းဤနေကြရတာအခုတော့လွတ်ပြီးကျုပ်ပြီးမင်းလာဆောင်ကိုအမြန်ဆုံးလွတ်ဖို့စိုင်ပြင်ရမည်တမင်ကြွေးပြလင်ဝတ်သားကြက်သားငတ်တလောက်ပေါင်းလို့နဲ့ကြွေးမိ။ဒါမှမဟုတ်အုံးတို့ခေါဆဲဒူတီမဟုတ်ရေခဲမုန်နဲ့ကိမုတ်ကြွေးမိ။မင်္ဂလာဦးညမှာတငယ်ရင်းတွေကိုအရက်တိုက်မိ။မိမိလဲဝအောင်တော့ပြီးအပြက်ကဲပြမိ။ပါကလေးနန်းနာတောင်ရှက်စရာကြီးဆိုပြီးအပြစ်သဲနေတဲ့ကောင်မလေးတော့အဲ့ဒီညလှလှကြီးတွေ့ကြသေးတာပေါ့။စသည်ဖြင့်စိတ်ကူးရင်လို့အကောင်းဆုံးကာလအလောက်ကိုင်းစီမပြေသူစီးပွားရေးအခြေအနေမကောင်းသူတွေကတော့ဒီအချိန်မှာဒုက္ခလှလှကြီးကြုံရပြီ။ဟိုရင်ကတော့အချိန်တွေရသေးတာပဲဆိုပြီးတရင်ကျူရင်လက်ထပ်ပမဲ့ပါညာနဲ့ဂရိတွေစွတ်စွတ်ပေးခဲ့မိသည်။တကယ်တရင်ကျူလာတော့လဲမယူနိုင်သေး။တောင်လိုလိုမြောက်လိုလိုလိုရင်ကိုကြီးသားကိုမျက်နှာပူပူနဲ့ရင်ဆိုင်ရသည်။မိန်းကလေးအိမ်ကိုအသိအဝင်းထွက်မလို့ရတော့ပဲရုပ်ကမာလုံးကိုလှည့်ပတ်ရှောင်းနေရ၏။မိန်းကလေးဘက်ကကြတော့လဲချစ်သူယောက်ျားလေးနဲ့တွေ့သည့်ခါတိုင်းအရင်လိုချွဲဖို့နွဲဖို့ကိုသိစိတ်ဝင်စားတော့လက်ထပ်ဖို့ကိစ္စကိုဘဲတော်စကားဆလာမလဲဆိုတာကိုသာညှော်တလင်းလင်းဖြစ်နေရသည်ယောက်ျားလေးဘက်ကမသိကြအောင်စောင့်ပြီးတောင်လိုလိုမြောက်လိုလိုလှုပ်နေသောအခါမချင်မရဲဖြစ်ရ၏နှုတ်နှဲသူအားနည်းတတ်သူမိန်းကလေးမျိုးဆိုရင်ကြိတ်မိတ်မျိုးသိပ်ပြီးတိတ်တကူမျောလင်းရသည်နေနေပြောရဲဆိုရဲရှိသောမိန်းကလေးကြတော့အရေးအမွတ်လောက်ဖွင့်ပြောပြီးတတိပေးမိတတိကျွတ်တတ်မယ်နော်ခုနေ့တော့တငယ်ချင်းနေရာမေးသေးတယ်မစားရသေးဘူးလားတဲ့ဒီတက်ပို့ပြီးပွင့်လင်းသူဆိုရင်ပစ္စည်းလေးပါလေးတွေလိုတာစုတိုင်းကောင်းမယ်တင်နေတော်ကြဈေးတက်ကုန်မယ်အမေကခဏခဏမေးတယ်လားဒူလေလှက်ပက်ပြေးတာကြတော့ရှက်တောင်းရှက်လာပြီစသည်ဖြင့်အလိမ်မဖက်၍အကြက်ကင်လိမ့်မည်ခက်ပြောင်ပြောင်ပြောတဲ့သူစိတ်မရှိနိုင်တော့သူတွေကတော့ဒါပဲနော်အဖေတို့မေတို့ကတိတ်ကြကြစောက်နေမှာမဟုတ်ဘူးသူတို့တိတ်ခါကြတယ်လို့ပြောနေကြပြီအကိုရီမတွေကလည်းမနစ်ကသတင်းကြွမှာအစင်မပြေကလေးကဒေါသဖြစ်နေကြတာမနေ့ထိန်တရရတယ်နောက်တော့သာအဆုံးမဆုံးနဲ့ဘယ်လိုလဲရှင်ပြောခဲ့တဲ့သတင်းကြွလက်ထက်မဲဆိုတဲ့စကားကအင်္ဂါကြိုဘောကသတင်းကြွကိုပြောတာလားဒီတိုင်းဆိုကျမဘက်ကပေးထားတဲ့ကလေးကိုပြင်ဆင်စားရတော့မယ်ဟို၍ပေါ်တင်ချင်းချောက်ကြလေတော့သည်ငနေသားများမှာကောင်းလေးတကုတ်ကိုတွာလီဖြက်လိုက်မတဲမကွဲရေရွညှိညူလိုက်ဒါကတော့ဒီလိုရှိပါတယ်ဆိုပြီးစီကူးတရရှောက်အကြောင်းပြရသည်ဒီစင်းထဲမှာမောင်ဝါလည်းပါသည်တို့ရတွင်သူများတွေနဲ့မတူတာတော့ရှိ၏မောင်ဝါကလေးကြွားတဲ့သူမဟုတ်အစကတည်းကသူ့ချီနေကိုပွင့်ပွင့်လင်းလင်းပြောထားခြင်းဖြစ်၏မူလာကဝမ်းဝင်ခြင်းလက်တက်နိုင်အောင်ကြိုးစားမည်ဟုဆိုခဲ့သည်မနေ့ပိုင်းကုံစင်းရုံရုံနဲ့အားများပဲရေပါထိုင်အောင်သည်နောက်တော့ရည်စီလဲတွန့်သည်
ဝင်ငွေကပိုးလာသလိုစားတောက်စိတ်ကလည်းတက်လာသဖြင့်ငွေသိမ့်မစုံနိုင်ဒီတော့သတင်းကြိုလက်ထပ်နိုင်ဖို့ကြိုးစားရပြန်သည်ဒါလည်းအဆင်မပြေမိုးရင်ကြတော့ရေကသိမ့်မြောင်းရရက်ွက်ထဲမှအိမ်တွေကမိုးရေခံတုံးကြသည်ဒီတော့တွက်ချေသိမ့်မကိုက်လာပဲသူမှန့်ထားသည့်တိုင်းသာဖြစ်မလားမောင်ဝတီသူများလိုပက်ကျွဲနဲ့ကျွဲလည်းမပြောတတ်လက်ပတ်စင်ကြီးပေးတာမျိုးလည်းမလုပ်တတ်မလာရဲလို့ရှောင်ဖယ်လုပ်နေတာမျိုးလည်းမရှိငါလည်းစူးစမ်းပြီးငွေစုတာပဲဟာဘလို့ကဘလို့ကုန်းသွားမှမသိပါဘူးဟုတ်ရိုးရိုးရှင်းရှင်းပင်အကြောင်းပြသည်ရွှေကြည်သည်မောင်ဝစကားကိုယုံကြည်သည်မောင်ဝမဟုတ်တာမမှန်တာကိုပြောလေလို့လည်းမရှိတကတလီတငယ်ချင်းအုပ်စုနဲ့ထင်ရပါလေးတောက်တာလောက်တော့ရှိသည်တုံဖြုံလုံကစားမျိုးမလုပ်တတ်ပြီးတော့တကယ်ပင်မောင်ဝအဖေမှခံပြီးစူးစမ်းငွေရှာနေတာမျက်မြင်ပင်ဖြစ်၏ဒီကြားထဲကအစစ်မပြေတာမောင်ဝအဖြစ်မဟုတ်ဒါဆိုဘသူပြလဲဆိုတာကိုတော့ရွှေကြည်လဲမဆန်းစစ်တဲ့မောင်ဝကိုသူတကယ်ချစ်သည်မောင်ဝကသူ့ကိုသိချင်ကြောင်းကိုလည်းသူသိသည်ထို့ကြောင့်မောင်ဝကိုသူ့အပြစ်မပြောလောစောချင်းလည်းမပြုတ်ကျမစောင့်နေမှတဲ့ကိုမောင်ဝရဲ့ဝေသားဟိုအရင်ကတိုင်းပြောလိုက်လေသည်မောင်ဝမှာလူပြင်းလူညံ့တယောက်မဟုတ်တမအာဒီဝါဆိုရင်ဘလောက်ပင်မပင်မလုပ်ရသည်လုပ်လဲလုပ်ခဲ့သည်မုတ်တာမမနာဘယ်တော့မှမလုပ်သဖြင့်ဘသူ့ကိုမှလည်းမကြောက်သူ့မှန်တဲ့တင်ရပြောရဲဆိုရဲလုပ်ရဲသူဖြစ်၏ဒါကိုလေသူကကုန်ယူတတ်သည်ထေကလေးနည်းနည်းထွေးလာသည်ကလောကကြီးမှာမောင်ဝကြောက်ရမဲ့သူမမွေးသည်ဘူးကွာဟုကြုံဝါတက်သည်အခုတော့ဖြင့်မောင်ဝကြောက်ရမဲ့သူပေါ်လာပြီမြင်းမြင်းထင်းနေဆိုလင်တော့မောင်ဝ၏လက်သေးသာမိသွားနိုင်သည်အကူဟာကအကောင်ထည်မြင်ရတာလည်းမဟုတ်နာနာဘဝလူဟာမျိုးဆိုရင်လည်းတော်သေးသည်ကိုရင်ဝေတုံးကဆရာတော်တင်းပေးထားသည့်ဂါရာရုပ်ဆိုပြီးမောင်းထုတ်နိုင်သည်ဒါမှမဟုတ်ညဘက်ကင်းလေတောင်ဝင်ကြတုံးကလိုလှုပ်လို့ရသေးသည်တရေချောက်သည်ဆိုတော့ကုတ်ကူဝင်းကြီးအောက်ရောက်ရင်တေးနေကောပန်းကဲဆဲဆိုပြီးအပင်ပေါ်သို့လေးဝါးနဲ့ထူတာမျိုးဖြစ်၏ဒီဟာကနာနာဘဝလည်းမဟုတ်ပြူပြေချောက်လန့်နေရလဲမဟုတ်တူတိုင်အောင်မကြောက်ဖဲမနေနိုင်မောင်ဝလိုဆက်ဆက်ကျဲကောင်မျိုးကတောင်ကြောက်ရတယ်ဆိုတော့နေနေရရတဲကမုံနိုင်မှန်ဤထူသူကကုံစင်းလုံးဆိုတော့ပုတ်ကိုပင်ဖြစ်လိမ့်ဤဆရာတစ္ဆာနေရသည့်အစေးတပုတ်ထဲရလိုပင်တရင်ကျိုးဆိုသည်မှာလူမျိုးကြီးတွေနဲ့ပါမျက်မဆိုင်သူတို့အဖို့ဝါပဲဝင်ဝင်တရင်ပဲကြွကြွတဆောင်ပဲမုံမုံဘာမျှတူကြတာမဟုတ်တို့ရတွင်သူတို့ကိုယ်တိုင်ကတော့ကိုလိပ်ပြကိုမလုံးပဲဖြစ်နေကြ၏တရင်ကျိုးဆိုတာသူတို့ဤဆုံးရှုံးမှုကိုတစ်နှစ်တကာသတိပေးသည့်ပွဲဟုထင်နေသည်သူတို့ဤညံဖြစ်မှုကိုရှုတ်ချသည့်ပွဲဟုမြင်နေသည်သူများတွေမင်္ဂလာဆောင်ဖို့စီစဉ်ကြစူးစမ်းကြတာတွေကြည့်ပြီးတရားပဲကြားသလိုလိုအားပဲကြားသလိုလိုမနာလိုတူချီပဲဖြစ်သလိုလိုနှင့်နေမတိတိုင်မသာရှိနေကြလေသည်လမ်းမှာတွေ့လို့ရိုးရိုးတန်တန်နှုတ်ဆက်တာဟုတ်ပင်သူတို့ကိုထိတာငော့တာလားလောင်နာပြောင်နာလားဟုတန်တရားမျိုးလုံးဖြင့်ပြန်ကြည့်တတ်သည်အချို့အပြူကြီးတွေကအိမ်ထဲကအိမ်ပြင်တိတ်မထွက်ပဲနေသည်လူပြူကြီးတွေကလည်းအပြူကြီးတွေကိုမျက်နှာချင်းမဆိုင်ပဲရှောင်နေကြသည်သူတို့တွေအပြူကြီးဖြစ်ရချင်မှမိမိတို့အပြစ်မကင်းသလိုလိုဘာလို့လို့နဲ့မစီမဆိုင်မျက်နှာပူးနေကြသောကြောင့်ဖြစ်၏အပြူကြီးတွေကြတော့လူမျိုးကြီးတွေပေါ်အလိုလိုနေရင်ကြည်မြပဲမျက်မုံကြုံနေကြသည်။ဘာကြောင့်အခုလိုဖြစ်ရတာလဲဆိုတာလဲအကြောင်းရှာမရ။ကိုကကြိတ်ပြီးကြိုက်နေမိလို့လည်းမဟုတ်။ဒါရီစိတ်ဝင်စားလို့ဂရဝါတော့ဘာဟုကိစ္စရီကြောက်လို့လူမျိုးကြီးအဖြူကြီးလုံနေရပဲဟာ။ဘာဖြစ်ဖြစ်ဖြစ်လူမျိုးကြီးအဖြူကြီးများမှာအများတူငါထက်ဘာမှအောက်တန်းနောက်တန်းမကြပဲ။ကိုလက်အင်ကမစုံလင်းသူတယောက်လို့လူတော်မတူရဲတော့ဖြစ်တော့ရောက်နေရသည်ပူဆက်ပူလောင်နိုင်သောသတင်းကြိုနေရအောင်တွင်နေမတိထိုင်မသာဖြစ်နေရရှာလေ၏သတင်းကြိုခံနေပြီဆိုလျင်ဥကလာနှင့်ဒေါ်ကင်တီတို့အကြော့ခံရန်ပြင်ဆင်ကြရသည်သူတို့ခေါင်းဆဲဆဲမှအလုသမားမိသားစုများကလာကြော့ကြသောကြောင့်ပင်ဖြစ်၏ကြော့ရတွင်တချို့ဒလီကလေးများပါလာသည်ကလေးချီ၄-၅ယောက်ပါလာတတ်သူလေးလည်းရှိသည်ဒီလိုခံမျိုးမှာကလေးတွေကိုမုတ်ပူပေးရသည်လူစည်းတက်စီပြနေအောင်20တန်းတက်ကလေးတွေအုပ်လိုက်
ရှာလေတရား၏ဒါဟာမြန်မာလုပ်ငန်းရှင်တို့၏မိမိအလုပ်သမားများကိုဘောနပ်စ်ပေးနည်းတစ်မျိုးလည်းဖြစ်၏ဒီနေ့ဖို့သူတို့ကိုပထမဆုံးလာကြတော့သူမှာအလုပ်သမားတွေကမဟုတ်သူတို့ဤသားတက်ခဲကိုယ်တိုင်ပင်ဖြစ်၏သူကအဖေးနေမေကိုစေပရီယုံတကုံးစီနဲ့ကြတော့သည်ဥကလာနှင့်တော်ခင်တီတို့မှာတက်ခဲဤလိမ္မာတည်ရမှုကြောင့်ဝမ်းမြောက်ဝမ်းသာဖြစ်ရ၏ငငယ်တုန်းကဆိုသလောက်တဖြည်းဖြည်းလိမ္မာလာပြီဟုကြူဆကြသည်ဥကလာကမျက်ရည်ပြက်လိုက်တော့ကဒေါခင်တီကကျွေးငယ်အင်ကြီးအိတ်တဲကဝင်းနီယာတဲ့တရက်ကိုထုတ်ပြီးတက်ခဲကိုပေးသည်တက်ခဲကဟာနဲတာပေါ့အမေရကျွန်တော်ရင့်တောင်150ရှိတယ်စီပတိကိုလည်းတိတိကျကျကြည့်အောင်တက်ကနတ်သားနဲ့လှုပ်ထားတာဟုတ်ပြောသည်ဒေါခင်တီကတရားထက်ပြေးပေးသည်400တော့ပေးသင့်ပါတယ်ဗျာအဖေနီယာအမေနီယာပေါ့ဥကလာကမျက်လုံးတစ်ချက်ပြူပြီးတစုံတစ်ခုပြောမိပြုဒေါခင်တီက200တဲ့နှစ်ကိုတက်ခဲလက်ထက်သို့ပေးနေပြီဖြစ်နေသည်အခုလိုမင်္ဂလာရှိတဲ့ချိန်မှာစူရာပူရာမလုပ်တာနဲ့ရှင့်ကလေးကမိဘကိုကြော့ဖို့တိတက်တာပဲဝမ်းသာစရာမဟုတ်လားဟုတ်တက်ခဲထွက်တော့ပြီးနောက်သူပြောသည်ခောက်ဆွဲတဲ့လူသမားမိသားစုများကလာကြတော့ကြသည်ဥကလာနဲ့ဒေါခင်တီကမို့ဖို့ပြန်ပေးကြသည်တက်ခဲသည်သူရရှိသောငွေများဖြင့်မီရှူမီပန်မျိုးစုံကိုဝယ်ပြီးပြစ်ဖောက်လေသည်နိုင်ငံခြားမှဝင်လာသည့်မီရှူမီပန်မျိုးစုံများမှအမျိုးအစားလဲကောင်းသည်တစ်စင်တွဲနှစ်စင်တွဲရောင်စုံများဖြစ်၍အလွန်ကြည်လိုလှသည်ဈေးကလည်းကြည်သည်20အစိတ်မှ80တရာကျော်အထိရှိ၏ဒီတော့ရက်ွက်ထဲကကလေးများစုမှမဝယ်နိုင်ပြည်ရင်းပြည်မီပန်များကိုသာအာသာပြီးစော်ကားရရ၏ပြည်တွင်ပြည်များကလည်းမီးရှို့လိုက်လေမိခိုးတွေသာဥထပြီးမိဘနဲ့မတူပဲဝါယာကျူးချွတ်ပြစ်တာနဲ့ဒူးနေလေ၏ထို့ကြောင့်သူတို့မှာတခဲဤမီးရှူမိဘများကိုကြည့်ပြီးတရေอยู่ရသည်တခဲကမင်းတို့လေမင်းတို့အဖေအမေတွေဝေခိုင်းမှလားကွဘယ်ဝေနိုင်မလဲကွာဈေးကတိတ်ကြီးတာငါလို့လုတ်ပါလားကွမင်းတို့မိဘတွေကိုကြော့ပြီးမဘိုးတောင်းပေါ့ဟင်းမဘိုးတောင်းဖို့နီနီတတာသူတို့တောင်ဖိုးနေဘွားကိုကြော့ဖို့ပတ်စံမရှိလို့ညှိနေတာကြားခဲ့သေးတယ်ကွ။ဒါဆိုဒီလိုလို့ငါတို့ဖေကလာကြော့သမျှလူတွေကိုမဟုတ်ပေးနေတာ။မင်းတို့လေပတ်စံစုပြီးဖျောင်းနိုင်တို့အမွေးတိုင်းတို့ပဲပြီးငါတို့ဖေနဲ့မိကိုလာကြော့ပါလား။တယောက်ကိုမဟုတ်20လောက်ရမှာတည်ကြတယ်။တယောက်5ချက်လောက်စုရင်ရတယ်ကွ။ဖြစ်ပါမလားကွ။ဟွန်းတိတ်ဖြစ်တာပေါ့။ငါတို့မိကဆိုရင်တိတ်ကြော့ခံနေတာကွ။ခတ်တာကငါတို့မှာ5ချက်တောင်ရှိတာမဟုတ်ဘူး။တကယ်ကနာစင်စားပြီငါကြင်ရပြီကွမင်းတို့ကိုငါတယောက်ငါချက်စီချိမယ်မင်းတို့မဘို20ရရင်ငါ့ကို30ပြန်ပေးရမယ်ဘယ်နဲ့လဲအားလုံးသဘောတူကြသည်တကယ်ချီသည့်ငွေဖြည့်ပစ္စည်းဝယ်ပြီးဥကလာနှင့်ဒေါခင်တီတို့ဟုသွားကြတော့ကြသည်ဥကလာကတကယ်ကြီးကြံစီကိုမသိပဲအခုကိကလေးတွေတဲတီးတဲ့လိမ္မာချတာပဲဟုသဘောကျပြီမဘို20စီပေးလိုက်လေသည်တကယ်ကငါချက်ရင်ပြီးတဆေပြန်ရသည်ဥကလာကလာကြောသမျှကလေးတွေကိုမဘိုး20စီပြီးနေတယ်ဆိုတဲ့တရင်ကပြန်နံသွားသည်ထို့ကတခြားကလေးတွေကလည်းလူစုပြီးသွားကြောကြသည်တချို့မိဘတွေကိုယ်တိုင်ကသူတို့ကလေးတွေကိုဥကလာတို့ဟာသွားကြောရင်တိုက်တွန်းစေလို့ကြလေသည်ဥကလာနဲ့ဒေါခင်တီတို့မှာကိုယ့်ကိုလာကြောသူကိုမကြောပါနဲ့လို့ပြောလို့လည်းမဖြစ်ရှော့ပီးပြန်လဲမကောင်းကိုကရက်ွက်ထဲမှာလူကုန်ထန်လို့ဖြစ်နေတဲ့ဖြင့်တိတ်ခါမကြရအောင်လာကြတော့သမ20စီပေးနေရသည်20ရန်တုံးနဲ့မလောက်သဖြင့်နောက်တအုပ်ထက်လေရသည်သည်မတိကတော့သူတို့မှာကလေးမရှိတာဒီတပွဲနာသွားသည်ဟုပေသည်တွက်တွက်သည်ထုံးစံအတိုင်းကျုပ်ကလေးများလာရှင့်ချောင်းဟုကိုကြီးငွေကိုမစီမဆိုင်အပြစ်တင်လိုက်သည်သည်သူတို့ရက်ွက်ထဲကလူများကတော့သတင်းကျုပ်ကိုမသိချင်အောင်စောင့်နေကြ၏ငွေကြီးကြီးအချင်းကြီးကြောင့်မင်္ဂလာဆောင်လေးတကူးများမရှိမြမပီပီအလူတန်းကလေးပါလေလှုပ်ချင်ကြတော့လဲအခက်ကလေးတွေကြောင့်မတက်တာပဲဆိုင်းငံထားရ၏ဘုန်းကြီးကျောင်းဆရာတော်ကလည်းအလိုက်သိသွားပင်ကတိန်ကျမစီစီကားကားလေးဖြစ်အောင်လှုပ်ချဟုမိန်တော်မူရှာသည်ခေါင်းဆွဲသက်နှင့်ဗီဒီယိုပါရှင်ဥကလာကကတိန်ကိုတော့တပိတော်ကမကရလှုပ်ပြီးမဖြစ်ဖြစ်အောင်စီစဉ်ပါမယ်ဟုကတိပေးသည်သူရက်ွက်ကခက်ကုတ်ကုတ်လှုပ်နေတော့လဲတဖက်ရက်ွက်ကတော့စီဝါကြီးအခြေအနေမဆိုးလားဟုဆိုရမည်မင်္ဂလာဆောင်တစ်ခုကိုမင်္ဂလာဆောင်တစ်ခုတိတိဖြစ်မြောက်သွား၏
จีจีเจเจรมหอมิงลาซุงกะปีลูรีโกเยแก้มงเนเกมุตคูซีจุยไนดิโกซากะลิกะเลโรงงานตะคูอซินปีโลซูปีวิดีโอซะงะยตุ่ไอ่ชิมาโมอลินปะติตะจูลูรีกะโกซากะลิโรงงานซินปีดาโมพู20กว่าปอกดาหุอติมะปิゅไนโดอติมะปิゅไนโดตะรินยกะโกကိုကားပြေပြောကြ၏။ဘာပဲဖြစ်ဖြစ်ကိုကြီးဝင်နေဖြစ်မကန့်ချိမကန့်သာဖြစ်ရတာတော့အမှန်ပါပဲ။သူ့ရွက်ကချောက်ချောက်ကက်ကက်တိတ်တိတ်ဆိတ်ဆိတ်ဖြစ်နေပြီးတက်ဖက်ရွက်ကပွဲကလေးလန်ကလေးလှုပ်လိုက်နိုင်သည်။အထူးသဖြင့်သူ့ဤပြိုင်ပကြီးကိုစားကလေးကဗီဒီယိုလူရှင်ဖြစ်ပြီးတက်ကွက်သွားသွားတာကိုမကျင်မနဲ့ပိုးရေးဖြစ်ရ၏။ထို့ကြောင့်တကူကူတော့လှုပ်ပြဖို့အပူတပင်းစီစဉ်လေတော့သည်။တရင်မကြုတ်ခင်တော့ကလည်းကာကြိုးစားခဲ့သည်သည်သူကဘသူကိစ္စမဆိုသူဦးဆောင်မှဖြစ်မိဟုသူ့ဘာသာခံယူထားသူဖြစ်သည်ရက်ကွက်အတွက်မှာသတင်းကျွတ်အတွက်အလူငွေလိုက်ကောင်းပြီပြီးတော့ရက်ကွက်အလေလန်းတစ်ချောင်းမှာဝလုံးနိုင်တွေစိုက်ပြီးမီးဘုံတွေထုံပြီဖြစ်နိုင်ရင်ကိုလိုင်းတို့ရဲ့အရက်တီဝိုင်းဖြစ် stage show လေးတစ်ခုလုပ်မည်ဗီဒီယိုပြနိုင်ရင်ပြမည် stage show လုပ်ဖြစ်ရင်မမမန်းကီသည်တချင်းကိုသူ့ကိုယ်တိုင်ဆိုမည်ဟုစိတ်ကူထား၏အလုံးွေကပ်ဖို့ကိစ္စမှာသူ့တယောက်တည်းနဲ့လုပ်လို့မရရက်ွက်အာနာပိုင်းတွေအကူညီလိုသည်ထို့ကြောင့်ရက်ွက်ငိမ့်ဝပူပြားမှုရက်ွက်ငိမ့်ဝပီပြားမှုတိဆောက်ရေးရုံကိုသွားပြီးတင်ပြသည်အတူရေမူကိုပိန်ကကိုကြီးငွေစိတ်ကူကကောင်းပါတယ်ဒါပေမဲ့ဒီလာထဲမှာဟိုကိစ္စတွေတဲ့အလုံးွေကောက်တာတော်တော်များနေပြီဗျထက်ကောက်ရမှာမျက်နှာပူစရာကြီးဒီကိစ္စလည်းရက်ွက်ရဲ့တာဟင်းနာရဲ့လှူရှားမှုတစ်ခုပဲလေတဖက်ရက်ကွက်ကလှုပ်ဖို့စီစဉ်နေပြီကျွန်တော်တို့နိုင် impression down တာဗောဗျအေးဟုတ်တော့ဟုတ်တာဗောကွေးငွေစူးစမ်းကြည့်လေကျွန်တော်တို့တက်နိုင်တဲ့လောက်ပံ့ပိုးရမယ်ကိုပိန်ကမယုံမလွန်ပြောလိုက်ခြင်းသာဖြစ်၏ဒါကိုကိုကြီးငွေကပါမစ်တော်ရပြီဆိုပြီးအပီပြန်လိုက်၍အလူခံလေတော့သည်ဦးကလာကဒီရလုတ်ကလေးဘာလို့ပါကွာနှုတ်မဆိုများများထဲ့ပါလေဟုတ်စကားလောင်ပြောပြီးဝင်90ထဲလိုက်ဒီနေရာမှာကိုကြီးငွေစိတ်ကူးကမစိုးလားအလူငွေကောက်ခံရတွင်ထဲ့ဝင်သူတို့ဤထုံးစမရှေးကပထမဆုံးလူဤထဲ့ဝင်ငွေအ ਨੇ အများလိုက်၍ထဲ့တက်ကြ၏ထို့ကြောင့်ငွေများများထဲ့မိဥပလိုက်အင်ကိုအရင်ဝင်ခြင်းဖြစ်သည်ဒုတိယဝင်ရမည့်အင်အဖြစ်ညံစိန်တို့အင်ကိုရွေထားသည်ညံစိန်ကအလွန်အားနာတတ်သူဖြစ်၍ဥကလာထဲ့သလောက်လိုက်ထိတ်လိမ့်မည်ဟုမျှော်လင့်ထားသည်တို့ရတွင်ညံစိန်ကအိမ်မှာမရှိသူမိမမလုံးနေတာတွေ့သဖြင့်တဆယ်သာထဲလိုက်၏ကျော်ကိုနေလှထုံတို့ကလည်းတဆယ်ထဲလိုက်သည်ဒေါ်မိန်ကတော့အင်တင်တင်လှုပ်နေသည်ခါရင်လူငွေကောက်ရင်စိတ်မှုပဲမြဲလာကောက်တတ်တာပဲအခုသူကဘာလို့လိုက်မလာတလဲဟုတ်ကိုကြီးငွေကိုမယုံတယ်လို့ပြောသည်ကိုကြီးငွေကစိတ်မှုမလို့ပါကျွန်တော်ကမဟုတ်တာပြောပါမလားကို့ကုံသိကောက်ကိုဘယ်ထိခိုက်ခံမှမလဲဗျသတိပြင်းရှင်းပြမငါချက်ထဲလိုက်၏ဖိုးလီစီဝင်ပြီးအလူခံတော့ဟာတိတ်ကုန်းတဲ့စီစဉ်ပေါ့ဗျာကိုကြီးငွေတော့ဒီလိုနေရာမျိုးမှာတိတ်အားကိုရတာပဲဟုတ်ရှင်ရှင်ဝေအောင်ပြောသည်ကိုကြီးငွေကပြုံပြုံကြီးနားထောင်နေပြီးနောက်ဒါဆိုမင်းဘယ်လောက်ထည့်မလဲအေးထည့်တော့ထည့်ကျင်တယ်အနည်းဆုံး3000လောက်ထည့်ကျင်တာဒါပေမဲ့ပတ်စံမရှိသေးဘူးဒီလိုလုပ်ပါလားကိုကြီးငွေခဏစိုက်ထားလိုက်လीလာကုန်တော့ပြန်ပေးမယ်ကိုအလိမ်မာနဲ့ရှောင်းတိန်လိုက်၏ကိုကြီးငွေနေဖြစ်စိုက်ထည့်ထားဖို့ဆိုတာမဖြစ်နိုင်ပြီးတော့ဖုန်းနီဆိုတဲ့ကောင်ကယုံရတာမဟုတ်နောက်တော့မှယူသလိုကြောင်းသလိုလုပ်ပြီးအမိခံလိုက်ရင်ခံရမည်ထို့ကြောင့်နိုင်သလောက်ထဲပါကွာနဲတယ်များတယ်မပြောပါဘူးကွာဆိုပြီးအပြော်ဆွဲမှငါးချက်တန်တရွတ်ထွက်လာ၏မောင်ဝစီကကောက်ဖို့တော့ခက်လက်လန့်ပဲတကယ်ပြောကြည့်တော့လေမောင်ဝမှာရွှေကြီးကိုလက်မထက်နိုင်သေးလို့စိတ်ညစ်နေရတဲ့ကြားတယ်အလူငွေလားကောင်နေတဲ့ဖြင့်ခဏတော်တော်လိုက်ကဲဆုံးမသိတဲ့လူကြီးပဲပတ်စံရှားတာလွယ်တယ်မျက်မှတ်နေလားသူများပင်ပင်မှန်မှန်ရှားထားတဲ့ပတ်စံကိုခမရအောင်မွေးလေးလုပ်ပြီးလားလူကန်းလို့ရမလားဟုတ်ဟုတ်လို့ဒီကိုကြီးငွေမောင်းမောင်းဝအကြောင်းကိုသိတဲ့ဖြင့်အေးပါကွာအေးပါကွာငါသိပါတယ်မင်းကတော့အလူငွေမထည့်ပါနဲ့လှုပ်တဲ့ gain တဲ့ခါကျရင်သာလှုပ်အားလူလေးထည့်ဖို့ဟုတ်အချိုးတက်ပြီးလေပြေးရသည်ဥရှင်ကြီးတင်းနဲ့ဥဖိုးပြောကကြီးငွေဟာငါမမိခင်ဖို့တောင်တလသာအကျွေးကျန်းနေလို့ဆယ်အိမ်မှုကဒကြီးကြီးလာလုံနေတာ
ကစားခင်းသည်ကိုကြီးငွေကတရင်ကျုပ်ပြီလေဗျာဒီချိန်ဝါဝင်ဝါထက်စိုးနေကြတဲ့အချိန်ပဲဦးလေးပြောငွေရှင်းတဲ့အချိန်မှာတိပါလေဗျဟုတ်ဖန်ရှူကြည်လိုက်လေသည်မထင်နဲ့ဟေ့ကောင်းတိတ်တင်းနဲ့ရမှာမဟုတ်ဘူးဟိုနေ့ကတောင်အပြူကြီးတော်ဘူးကစိုးမတင်နိုင်သေးတဲ့အတွက်ဝေယူဝေမယူပါဘနဲ့လို့တောင်းပန်ပေးပါလို့လာပြောသွားသေးတယ်ထို့ကြောင့် ငါကျလောက်ပဲရရဆိုပြီးမနေ့ချုံမောတောင်းခဲ့ရင်နောက်တရင်ကမပွေးတို့အိမ်ဖြစ်၏မပွေးဘူးသူ့ကြံတဲ့သူ့ဆိုင်မှာအစဉ်အသင့်တွေ့သည်ကဲမပွေးတရင်ကျုံမိထုံမောအလူငယ်လာကောက်တာဗျဟုတ်ကိုကြီးငွေကစကားဆက်လိုက်ဟာထဲရမှာပေါ့ရေရေရွာရေးပဲမပွေးကရှော့ရှော့ရှူရှူလက်ခံလိုက်တဲ့ဖြင့်ကိုကြီးငွေစိတ်တက်တက်ရရသွားသည် မပွေးကပြီးနေတော့လက်ကိုစလုံးနဲ့နှစ်စေသည်လက်ကိုသွေးုံလောက်ထမိန်နဲ့ပုတ်တော့လိုက်ပြီးပတ်စံတစ်တာလေးကိုဖွင့်သည်ထို့နောက်ကြက်တန်နွမ်းနှံကလေးသုံးရွက်လက်ညိုးနဲ့လက်မချမှာညက်ပြီးယူလိုက်၏ကဲကဲရော့ကိုကြီးငွေကိုကြီးငွေမျက်နှာရှုံမဲ့သွား၏ဟာဗျာလုံငန်းရှင်တယောက်လုံးလို့နေပြီးသုံးရက်တည်းဆိုတော့နဲလုံးပါတယ်ဟုတ်မြောက်လုံးကလေးနဲ့ပင့်ကြည့်သည်ပူဆိုးသွား၏ အမလီရေကတို့ကြီးမပွေးတို့ကန်တာတက်နေပုံကိုလာကြည့်ကြပါဦးကြာသက်သုံးရောက်နေလူပုံများလုပ်ငန်းရှင်နဲ့တော်ရေးမပွေးကဟဲပြီးမတည့်တန်ဖြစ်စောင့်အော်လိုက်တဲ့ဖြင့်ကိုကြီးငွေလန့်သွားပြီအေးအေးအေးရပါလေဗျာဒါတော့ပဲဟုပြောပြီးစိုးတိုင်းတိုင်းချက်တန်သုံးရက်ကိုယူ၍အလီမြန်လှည့်ထွက်ခရရင်ကောက်ခံရရှိငွေကိုပေါင့်ကြည့်တော့ကနေရာတောင်မပြေးခြင်းတလောက်နဲ့ဘာမှအလုံးမဖြစ် စတိတ်ရှိုးလဲလုံလို့မရမိလဲထုံလို့မရအလူငွေထည့်ထားသူတွေကကိုကြီးငွေဘာလို့မလဲဟုတ်မေးကြသည်ကိုကြီးငွေကတခုခုတော့လုံမှာပေါ်လို့မယုံမလွန်ပြောသည်ဒီကြားထဲမှာအလူငွေတွေကိုကြီးငွေပဲသုံးလိုက်သလိုလိုတရင်ထွက်လာပြန်သည်တရင်စာပြန်သူကပဲပြုတ်တယ်ဒေါ်မိန်ဖြစ်၏အလူငွေထည့်တာကငွေ၅ချက်တည်းပြောတာကတရွက်ကလုံးနှံ့သွားသည်ကိုကြီးငွေအကြံအိုက်နေ၏တခုခုတော့လုံမှာပြင်း จาลีนพยายามตนาเต็มยักกั่วญีมูกูเป็งก็เลยกูจี้งวยบ้าแค่ๆสิโลเลยหุต่วยไว้ปีตรีปีดิตู่มิ้งมามาตีก็ตองไม่ยอมติงกาผิดล่ะอิเซฮาลีบะลောက်เปียวๆแม่ๆพูกูลูกกูไม่รู้เพคูเส็ดๆดีเส็ดๆอะกูรอเปียวสู่กုံจะบิจุกูแม่ๆเปียวซะไอ้งวยดิชูชีดีเยล่ะฮะบ้ารู้ไม่ใช่หรอกมะเลยไม่อยากบ้างอ๋อสู้ซะจินนี่บิล่ะ အကြောင်းတည်ခြင်းဆိုတော့ထင်းသင့်ထင်ရတာပဲဒီမားမသိရငါမင်းပတ်စံကိုသာတုံ့ပြန်ခြင်းတုံးမယ်အများပိုင်နဲ့ပတ်စံကိုတော့ဘယ်တော့မှအလွဲသုံးသားမလုပ်ရဘူးကြီးငွေမှာတိတ်ခါရှိတယ်တမာရှိတယ်ဂုံထွက်ရှိတယ်ပြီးတော့တော်ပါတော့ပတ်စံနေရှိသေးဆိုပြီးတာပဲလုတ်စရာရှိရင်လည်းမြင်မြင်လို့ကြာရင်ကြွက်ကိုပါမတင်ငါဖြစ်လာလိမ့်မယ်ကိုကြီးငွေမှာလုတ်တက်ကြီးလုတ်ချင်တာသာရှိသည် လုတ်ချင်းလို့လင်မတီးကသာလုတ်လိုက်မီဆိုတာသိကြ၏ထို့ကြောင့်မတီးကလည်းသူ့ပြောမခံရသည်ယံကိုကြီးငွေကိုဝန်းနေပေးရခြင်းဖြစ်၏ကိုကြီးငွေမှာဘာလို့ရမှန်းမသိသဖြင့်ညဘက်တောင်အိမ်မပြောပဲဖြစ်နေသည်အိမ်ပြန်ထွက်ပြီးပလက်ကလထိုင်လေးနဲ့ထိုင်တွေ့နေသည်ဆိတ်ရှုံရှုံနဲ့ကောင်းကင်ဘုံမော့ကြီးရင်အဝေးမှာလက်လက်လက်ဖြစ်နေသောအရာတစ်ခုကိုမြင်သည်တဖြည်းဖြည်းမြင့်တက်လာ၏မီးဘုံပြန
ီရင်ပြုံပြုံကြီးဖြစ်နေ၏ဟုတ်ပြီမိဘုံမြန်လုပ်ပြီးလုံမီမိဘုံမြန်ဆိုတော့လေသူ့များတကာလို့မိကာမတာမဖြစ်စေရအစင်မြင့်မြင့်ဖြစ်ရမည်ဟိုက်တက်ကနိုလိုလိုကြီးသဘောပေါက်အောင်တွက်ချက်ပြီးလုပ်ရမည်လုပ်ငန်းမပြီးခင်အတွက်မှာတက်နေတဲ့များလူနေအောင်လုပ်မည်ရက်ွက်ထဲကလူများမှာခစ်တဲ့ဤပညာတွေကြောင့်နားလေကြတာမဟုတ်တော်ကြာတယောက်တစ်ပေါက်ထင်းရမြာရီရှောက်ပြောနေလင်းသူ့အလုံးမှာနှောက်ရှက်ဖြစ်နေနိုင်သည်လှုပ်ဝက်နိုင်မှတန်ကာကြမည်ပြီးတော့သူ့ကိုကူဖို့လူတယောက်လိုသည်ဖိုးနီကိုတရိယာဤဒီကောင်ကနည်းနည်းပါပါပူတူတာရှိသည်တို့ရတွင်သူ့ကဗီဒီယိုရုံမှလုပ်နေသဖြင့်ညာဘက်မှာအားမမဟုတ်ပြီးတော့တကတကကိုယ့်ကိုပြန်ပြီးဆရာလှုပ်ချင်တာမျိုးရှိသည်ကျော်ကွန်တို့မောင်ဝါတို့နဲ့လည်းတွေ့နေသဖြင့်ဟူကောင်ဒီကိုပြန်ပြောခြင်းပြောနေမည်ပွားကြီးဆိုရင်ဘယ်လိုနေမလဲ
ဖြစ်နိုင်သည်ပွာကြီးထီတဲကရက်ကွက်ပြမဲ့ကြောင်ကြသောနေရာမှာစီသည်လူတိမခံပဲအလုလုလုကောင်းသည့်နေရာဖြစ်၏ပြီးတော့ပွာကြီးကမြောက်ပြီးပြီးခိုင်းလင်လုတတ်သူဒီကိစ္စမင်းနဲ့ငါနှစ်ယောက်တည်းကြိတ်လို့မှဖြစ်မှာကွဤပညာကိုလွတ်ဝထားမယ်လူတိခံလို့မဖြစ်ဘူးဒီကိစ္စအောင်မြင်တခြားလူတွေကပါအလုလာအဲ့လိမ့်မယ်တိတ်ကိုတွင်ကြလာတဲ့ခါအိတ်စပို့တော့လုတ်လို့ရတယ်ကွဟုတ်ပြောရပွာကြီးလက်ခံသဘောတူလိုက်ဤတို့ဖြင့်သူတို့ညောက်သည်ပွာကြီးထီတဲနောက်ကအဖေကလေးတွေမှာညဘက်လူရှင်းချင်းအလုလုကြသည်နေ့လည်းပဲကြတော့လုတ်လက်ဆောက်ကိုဖုံးပြီးပြီးဝတ်ထားကြသည်ကိုကြီးငွေညဘက်ပြပြောင်းနေသဖြင့်မတီးကမတင်ငါဖြစ်သေးသည်ကိုကြီးငွေကဖိုးနေနေနေမကောင်းသဖြင့်ဗီဒီယိုရုံမှာတွက်ကူချင်းနေချင်းဖြစ်သည်ဟုပြောထားသည်၃ညလောက်ကြူကြူသားသားလုပ်ပြီးနောက်သူတို့၏မိဘမြမအောင်မြင်စွာလက်စတန်နိုင်ခဲ့သည်ထို့အခါကိုကြီးငွေကနောက်တနေ့ည9နာရီတိတိတွင်သူ့မိဘမြကြီးလွတ်တင်ပြီဖြစ်ကြောင်းကြေညာလိုက်လေ၏ရက်ွက်ထဲကလူမြမတော်တော်လေးစိတ်ဝင်စားနေကြသည်အထူးသဖြင့်ကလေးတွေကပို၍စိတ်ဝင်စားသည်သူတို့ရက်ွက်နေဖြင့်တကားမှမိဘုံပြန်လွတ်တင်မှုချင်းမရှိသေးကိုကြီးငွေကလေဝတ်စာလုတ်ခဲ့ပြီးမှရုတ်တရက်ဖွင့်ပြလိုက်သောကြောင့်ပို့ပြီးစိတ်ဝင်စားနေကြသည်ဒါငါ့ရဲ့တက်ကနစ်တစ်ခုပဲကွာဟုသူကပွားကြီးကိုပြောသည်ညနေ6နာရီလောက်ခရေကမိဘုံပြန်လွတ်တင်ရန်ရွေးချယ်ထားသောနေရာဖြစ်သည့်ပွားကြီးထီတဲနေကကွက်လမှာလူတွေစုယုံစုယုံဖြစ်နေကြ၏ကိုကြီးငွေကသူမိဘပြန်ကိုထုတ်မပြသည်ဖိုးနီနဲ့ကျော်ကွန်းတို့ကပွားကြီးထီးတဲ့မင်းအောင်မလဲဝင်းကြည့်မိလို့သည်သည်ပွားကြီးကအပေါ်ဝါမှာပိတ်ထားသောဝက်ကက်ရှိမှတာစီထားပြီးအချင်းတန်းတို့တွေးရမှာပေါ့ကွာဟုတ်ပြောသည်ဖြင့်သူတို့မချင်မရဲဖြစ်ကြရသည်၆နာရီခွဲတိတိကျမှကိုကြီးငွေကအခုချိန်ကသာပြီးမိဘပြန်လှုပ်တံပွဲစတင်တော့မှဖြစ်တဲ့တော့အစ်စ်နေရယူကြရန်မေတ္တာရက်ခံအပ်ပါれခင်ဗျာအတန်နေတန်တာဖြင့်ဩလာဤပြိတ္တကြီးလှုပ်လှရှာရှာပြက်သွားဤနေရာယူကြပါဆိုတော့လေဘလို့ယူရမှမသိဘာကြောင့်ယူရမှလည်းမသိအခုနေရာကလည်းမြင်ရသားပဲဟုတချို့ကပြောသည်တချို့ကြတော့ညာဘက်လူကဘေဘက်ရွှေဘေဘက်လူကညာဘက်ရွှေအလုံများကုန်ကြဤခဏကြာတော့ကကိုကြီးငွေကထီတဲဝါမှာကာယံထားသောဝက်ကက်ကိုဘေးဖယ်ပြီအထဲကမိဖို့မြန်ကြီးကိုပွာကြီးအကူကြီးဖြစ်တဲထုတ်လာသည်လူအများမှာဟာကနေဟင်ကနေရင်သက်ရှုံမောဖြစ်နေကြရ၏ကိုကြီးငွေကလည်းဒါမျိုးဖြစ်စေချင်တာပါပဲသူဤမိဖို့မြန်မှာသူများတွေလို့တလို့လုံးလုံးဝဲဝဲမဟုတ်ပဲထိတ်ကချုံနဲ့ရှီမျောမျောဖြစ်၏သူကမိဖို့မြန်ကိုအသင့်ပြုတ်လို့ဓာတ်သိစင်ပေါ်သို့တင်ထားလိုက်ပြီးနောက်ပရိသတ်ပဲလေး၍တစ်ချက်ဝေ့ကြည့်သည်တူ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 ရေရွဝေဖို့တည်းများတူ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 ရေရွဝေပန်သမားကြာရ၏မျက်လုံးတွေကတော့စိတ်ဝင်စားနေကြောင်းသိသားသည်ကိုကြီးငွေကစကားဆိုင်ရန်အဟန်းဟုချောင်းဟန့်လိုက်တော့ကောင်အားလုံးတိတ်ဆိတ်ငြိမ်သက်သွား၏ကိုကြီးငွေကအတန်ကိုမြည်၍ဒီမိဖို့မြန်ကြီးနဲ့ပတ်သက်ပြီးနည်းနည်းရှင်းပြပါသေးအဓိကကတော့ပုံသဏ္ဍာန်နဲ့ပတ်သက်လို့ပါပဲတမာယိုးကြနီးနဲ့မိဖို့မြန်လောက်ကြရမှာလုံးဝိုင်းနဲ့တရံနဲ့လောက်ကြပါလေဒါအသိပ္ပံမြင်နေကြည့်ရင်တိတ်တဘာဝမကြလာပါဘူးမိဘုံပြန်ဟာအထက်ကိုတက်တဲ့ခါအမော်ဖီယာဆိုတဲ့လေးလူရဲ့ဖီယာကိုဆန့်ကျင်ပြီးတက်ရတာဖြစ်ပါတယ်ကျော်ကွန်ကမဖီယာဆိုတာပါလေကွာဟုတ်ဖိုးနီကိုမေး၏ဖိုးနီကမကကြီးစာအုပ်ထဲမှာဖတ်ပူလာတော့မဖီယာဆိုတာလူလူကိုင်းပဲကွာကိုကြီးငွေကတုံလိုက်တာကွာဆိုတော့ကြည့်ဖြင့်လန့်ကြည့်သည်စကားအရှိန်ပြက်မိဆို၍မရှိတော့ပဲဆက်ပြောဖို့ပြင်သည်အဲ့ဒီလိုအဲဘယ်ရောက်တော့ပါလိမ့်ပွားကြီးတို့တင်နေရောက်နေရလေဟုတ်မောင်မကစကားထုတ်လိုက်၏ကိုကြီးငွေပူ၍ဦးကြောင်ကြောင်ဖြစ်သွား၏ခဏစဉ်းစားပြီးမှအဲ့ဒီလိုပေါ့လုံးဝင်းတဲ့ဇာတ်တန်တစ်ခုဟာမျက်နှာပြင်ကျဲတယ်လေးဦးရဲ့ဖီအောက်ကိုပိုးပြီးခံရတယ်ဒါကသဘောမကျဘူးတရကပြောမယ်ဆိုရင်အမေရိကန်တို့ရုရှားတို့လွတ်တဲ့ဒုံးမြန်တွေဟာဘာကြောင့်တိတ်ကခြုံထားတယ်လဲတိမ်တွင်နဲ့တိုက်တဲ့ကဖောက်ထလို့ရအောင်လှုပ်ထတာဖြစ်မှာပေါ့လှထုံပြောရလဲမစိုးပါဘူးတကယ်တော့ခုနပြောတဲ့လေတုဖျားကိုခွဲထလို့ရအောင်အချုံစရံနဲ့လှုပ်ထတာပါကျွန်တော်ကလည်းဒီသဘောယူပြီးမိဖို့မြန်ကိုထိတ်ကခြုံပြီးဒုံးမြန်လှုပ်ထတာပါ
ဒါကြောင့်ဒီဟာမီးဘုံပြန်မဟုတ်ပါဘူးမီးဒုံးပြန်သာဖြစ်ပါတယ်တခဲတို့အုပ်စုမှာကိုကြီးဝင်လေးရှိနေရဘူးလေတိမခံနိုင်တော့တဖြင်းလွတ်ပါတော့ဗျကြာတယ်ပါတီရှက်ပြောနေရလေဟုတ်ဟောကြာသည်ကိုကြီးဝင်ကဒီလိုရှိလေနီးပညာဟာဆိုတာဟာကဲကြီးဝင်ငါတို့လည်းဘာမှနားမလဲဘူးလွတ်မှာဖြစ်မြန်မြန်လွတ်တော့ဟုတ်ဒေါ်မင်းကဝင်ပြောတဖြင်းဟုတ်တယ်ဟုတ်တယ်ဆိုတော့အတန်နေထွက်လာ၏ထိုခါကျမှကိုကြီးငွေကဟုတ်ပါပြီဟုတ်ပါပြီဆိုပြီးအစင်သင့်လှုပ်ထားသောမိတော့ကိုရှို့လိုက်၏ပြီးတော့ရေနံွက်ထဲစိမ့်ထားသောမိသားကိုတိုးလိုက်၏မိထတောက်ပြီးနောက်မှိုင်းကိုများတက်လာသည်ပရိသတ်လည်းငြိမ်ချသွားပြီးမိတုံးပြန်ကြီးကိုစူးစိုက်ကြည့်နေကြသည်အတော်ကြာသည့်သည့်ဘာမှမထူးခြားသောအခါမပွေးကကိုကြီးငွေကိုကြီးငွေဟာဟုတ်မှာခွေလားဟုတ်ပြောသည်စောင့်ကြည့်ပါဦးလေကိုကြီးငွေကပြန်ပြောသည်ဘွားကြီးကတော့မတက်ရင်တောက်ရဖဲဟုစိတ်ထဲကကြေ၍စိုးရိမ်နေသည်ခဏကြာတွင်မီးတုံးပြန်ကြီးလှုပ်ရှားလာလေသည်ဟောလှုပ်လာပြီတက်တော့မယ်ထင်တယ်မီးတုံးပြန်ကြီးမှာဘိညာရင်ထိုးလာသည်အနေငယ်မြောက်တက်ပြီးစိုက်ထားသည့်ကြိုးတင်းငနေဖြစ်သွား၏ကိုကြီးဝင်ဗီဒီယိုကားထဲမှာကြည့်ခဲ့ပူတီတိုင်းအမတ်စင်ကြီးတွေ့နေသည်။ဟွာကြီးကဓမ္မတချောင်းခံပြီးဆိုင်ကျိုးကိုကုပ်ပြရန်အစဉ်သင့်ပြင်ထားသည်။10 9 8 7 5 4 3 2 1 Go ဟုချက်ပေးလိုက်တော့ကဟွာကြီးကဆိုင်ကျိုးကိုကုပ်ပြလိုက်၏။မီးတုံးပြန်ကြီးမှာအပေါ်သို့တလန်လောက်မြောက်တက်သွား၏ဟေးကလေးတွေကအော်ဟစ်လက်ကုပ်တီးကြ၏ကိုကြီးငွေသည်သူ၏အောင်မြင်မှုတွက်လက်နှစ်ဖက်ကိုမြှောက်လိုက်သည်ပွားကြီးပဲလက်၍လဝါချင်းရိုက်လိုက်သည်ထိုစင်မှာပင်ဟင်ဟားဆိုသောအတန်ကြီးထွက်လာသည်ဖြင့်လှည့်ကြည့်လိုက်ရမီးတုံးပြန်ကြီးသည်တလန်လောက်တက်နေရမှအပေါ်သို့စံတက်တော်ပဲလေထဲမှာတွဲလောင်းကြီးရွေလျားသွားသည်ဦးဒီယာကပွာကြည့်ထီတဲစီတို့ဟာလုံကြပါအောင်လုံကြပါအောင်ဆိုပြီးပွာကြည့်ကမီးတုံးပြန်ကြီးနောက်ကိုလိုက်သည်သူရတဲ့မမီတော့မီးတုံးပြန်ကြီးသည်သူ့ထီတဲကလေးကိုတက်တဲကြီးဝင်ထိုးပြီးအမိုးပေါ်မှာတစောင်းလက်ကြလျက်တည်နေသည်ပွာကြည့်တဲကိုမီးဆွဲပြီးအားလုံးဝေယုံသုံးကားဖြစ်ကုန်သည်တချို့ကထွက်ပြေးကြသည်တယောက်နဲ့တယောက်တိုက်မိပြီးလဲပြိုကုန်ကြသည်မဝါတို့အုပ်စုကတော့ပွာကြည့်တဲစီပြေးသွားပြီးမိကိုဝိုင်းငိမ့်တကြသည်မိဆက်မကူစီရန်တဲတကူလုံးကိုဆွဲဖြက်ပြစ်လိုက်ကြရ၏နောက်ဆုံးတော့ကိုကြီးငွေမှာဥကလာတို့ဖုံဖုံပြီးပြီးလှုပ်ပြီးသောကြောင့်သာမိပေါ်ဆမှုဖြင့်တရားဆွဲမခံရခြင်းဖြစ်သည်ပွာကြည့်ကတော့လူပေါင်းမသဖြင့်တဲတလုံးအဆုံးရှုံးခံရသည်သူသတင်းကိုကြားပြီးကြည်ရဝမ်းသာနေသူကတော့ကိုစားကလေးဖြစ်၏ဒီတဘက်မှာကိုကြီးငွေကောင်းကောင်းခံရပြီကိုစားကလေးမှာဒီလောက်နဲ့မကျဉ်းနိုင်ကိုကြီးငွေကိုနလန့်မထူအောင်တိတ်ပစ်လိုက်ခြင်းသည်ထို့ကြောင့်စာချိုးတစ်ခုရေးပြီးကလေးတွေကိုအလွတ်ကျက်စီသည်မိငါကျက်စီမဖို့ပေး၍ညဘက်မှောင်ရိပ်ခိုးပြီးကိုကြီးငွေအိမ်ရှိမှာတွားအော်ဆူခိုင်းသည်ကိုကြီးငွေမှာရက်ွက်ထဲကလူများကဒုံးမြန်ကြီးငွေဒုံးမြန်ကြီးငွေကိုခေါ်ချက်သဖြင့်ရှက်ပြီးအိမ်ထဲဟာအိမ်ပြင်တိတ်မထွက်ဘဲနေသည်ဒါလေတတရမရမတိရပါသူတိတ်ခါကြတယ်ဆိုပြီးနေရှိတွေညီတွန်ချိန်မောင်းနေသည်ဒီကြတဲ့ညလူကြီးတိတ်ချင်းကြမအိမ်ပြေမွေအိထဲကကလေးများကတန်ကျက်လူလူဘာလို့လို့လာအော်ဆိုကြသည်ကိုကြီးငွေလွတ်တဲ့မီတုံတလလက်မတန်းဆုံကိုကြီးငွေလွတ်တဲ့မီတုံတလလက်မတန်းဆုံမဲလူ